အားလုံးပဲမင်္ဂလာပါဗျကျွန်တော်ဒီနေ့လောက်ပြီးသွားမယ်တဲ့ချင်းကျူရယ်လေးကကွယ်လွန်သွားပြီဖြစ်တဲ့ဦးစိုးလွင်လင်းရဲ့တချင်းတဲ့ဘုတ်ဖြစ်ပါတယ်တချင်းနဲ့မဲကငယ်သူမို့ပါသူရဲ့ အချိန်ကတည်းကမတိတဲ့တွေကျွန်တော်မျှော်လင့်ပါတယ်အဲ့အတွက်အချိန်ကတည်းကကောင်းကောင်းမွန်မွန်တိတဲ့ဖို့အတွက်ကျွန်တော်ရဲ့အချိန်ကတည်းကတန်တန်းကနေပြီးတော့ကြိုးစားပါတယ်ဗျโอเคအဲ့ဒါဆိုကျွန်တော်စပြီးတော့ဒီကြည့်လိုက်မယ်တိုင်မင်ကတော့24 time မှာ ဒီသချင်းလေးကိုကျွန်တော်ကြည့်ပြီးတော့တခုခုရသွားတဲ့ဆိုရင်ကျွန်တော်ရှင်းတတ်ပါတယ်ဒီသချင်းလေးရဲ့ဆာသားနဲ့ကော့ကိုကျွန်တော်ရဲ့ comment အောက်မှာကျွန်တော်မှန်ထားပေးပါမယ်အားလုံးပဲအသိပြင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးနောက်တစ်ပတ်မှာပြန်ပြီးတော့ဆုံပါမယ်ဗျအားလုံးပဲတက်တာပါ